2024 ခုနှစ်မှာကျွန်တော်တို့တချို့တွေဟာ blender ကိုတည်တည်ချာချာအားလို့လစ်လာတော့မယ်ဆိုပြီးတော့စိတ်ပန်းဖြစ်ထားတဲ့လူတွေရှိမှာပါအဲ့တော့အဓိကနီလန်းနှမျိုးရှိတဲ့အထဲကပထမတနည်းအားအခါမဲ့လစ်လာတဲ့နီနောက်တနည်းအားတော့ပတ်စံပေးပြီးဝယ်ရတဲ့သင်္ဍန်းတွေကိုတက်ပြီးတော့လစ်လာတဲ့နီနှမျိုးရှိတယ်ပေါ့အဲ့ဒီကနေပြီးတော့ပထမဆုံးကျွန်တော်တို့ဟာအခါမဲ့ရတဲ့သင်္ဍန်းတွေဗီဒီယိုတွေကိုကြည့်ပြီးတော့လစ်လာမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုမှာတော့ကျွန်တော်စိတ်ထင်ကျွန်တော်စိတ်ကြိုက် blender ကိုအခမဲ့လေ့လာလို့ရတဲ့ YouTube channel 10ခုကိုဒီမှာဒီဗီဒီယိုမှာပြောပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့စိတ်ထင်လို့ပြောတာဖြစ်တဲ့အတွက်ဒီထဲမှာမပါခဲ့တဲ့ channel တွေရှိရှိမယ်ကိုစိတ်ကြိုက် YouTube channel တွေရှိရှိမယ်အဲ့တော့ဘလို့ပဲလေ့လာသည်ဖြစ်စေကိုနဲ့တင်တော်မဲ့ကိုနဲ့ kait ညီမဲ့သင်ကြားမှုပုံစံရှိတဲ့ဗီဒီယိုတွေကိုဆက်ပြီးတော့လေ့လာမှာဖြစ်ပါတယ်ဒီဗီဒီယိုမှာနံပါတ်10ကနေပြီးတော့တစ်ကိုစီစဉ်ထားရဲဆိုပေမဲ့လည်းဒါဟာတို့ဘလောက်ကောင်းတယ်မကောင်းဆိုတဲ့ပုံမျိုးဒီပြတ်ကျွန်တော်စီစဉ်လာမဟုတ်ပါဘူးဒါကကြာပန်းစဉ်စီစဉ်ထားတဲ့အတိုင်းပြောတာဖြစ်ပါတယ်အဲ့တော့နံပါတ်10နေရာမှာကတော့ polygon runway ဖြစ်ပါတယ်ဒီ channel မှာဆိုလို့ရှိရင်အများအဖြစ် isometric ပေါ့လေးတောင်းပုံစံ render လေးတွေကိုဖန်တီးတဲ့ပုံစံမြင်ရမှာဖြစ်ပါတယ် lighting ဆိုလို့ရှိရင်လည်း cartoon စံစံ2 point lighting လေးတွေနဲ့တကယ်ကိုတက်ရက်လှပတဲ့ isometric render တွေကိုဒီမှာဖန်တီးပြထားတော့မြင်ရမှာဖြစ်ပါတယ်နံပါတ်5ကတော့ Ryan King Art လို့ခေါ်တဲ့ channel ဖြစ်ပါတယ်ဒီ channel ကတော့အများအားဖြင့် procedural material တွေကိုဖန်တီးပြတာဖြစ်ပါတယ်တခြား channel တွေတက်ဆောင်လို့ရှိရင်သူဟာ material အပိုင်းကိုပို့ပြီးတော့ focus ထားတော့မြင်ရမှာဖြစ်ပါတယ်အဲ့တော့ခုနောက်ပိုင်းမှာ geometry နှုတ်နဲ့ပတ်သက်ပြီးတော့ tutorial တွေလည်းအများကြီးရှိလာတယ်texture ကိုမသုံးမဲနဲ့ blender တစ်ခုတည်းကိုသုံးပြီးတော့ဖန်တီးပြတာဖြစ်တဲ့အတွက်သူ့ channel ကိုလိုက်ပြီးလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘလန်ဒါကိုပဲလုပ်มาဖြစ်ပါတယ်တခြား add-on တွေတခြား texture တွေဘာမှလုပ်มาမဟုတ်ပါဘူးနံပါတ်6ကတော့ Arendelle ဟာ geometry node ကိုအများကြီးပို့တည်ပြီးတော့သင်ကြားပေးတဲ့ YouTube channel ဖြစ်ပါတယ်အဲ့တော့ကိုဟာ geometry node နဲ့ပတ်သက်ပြီးတော့လေ့လာခြင်းနဲ့လို့ဆိုလို့ရှိရင်ပတ်စံပေးပြီးတော့ဝယ်ရတဲ့course တွေကိုမတက်ခင်မှာသူ့ရဲ့ channel ကိုအိတ်သွန်ဖာမောက်ကြည့်မယ်ဆိုလို့ရှိရင် geometry note နဲ့ပတ်သက်ပြီးတော့တော်တော်များများကိုတိမိခောက်မိဆိုတဲ့ level ထပ်ပို့ပြီးတော့ကျွမ်းကျင်လာမယ်လို့ယုံကြည်ပါတယ်သူ့ရဲ့ video တော်တော်များများဟာအားလုံးနီးပါးဟာ geometry note ကိုသင်ကြားပေးတဲ့ video တွေဖြစ်ပါတယ်အဲဒီအားမှာ timeless လေးလည်းရှိတယ်အဲ့အတွက်သူ့ရဲ့သူ scene တစ်ခုကိုဖန်တီးတဲ့အခါမှာသူဘယ်လိုသွားတယ်လဲဆိုတဲ့ဟာကိုမြင်ရမှာဖြစ်ပါတယ်နံပါတ်9ကတော့ Techie 3D ပါဒါကိုတော့တော်တော်များများတိကျမယ်လို့ထင်ပါတယ်သူဟာ motion graphic တွေကိုဖန်တီးတဲ့နေရာမှာတခြားသူတွေထပ်ဆောက်လို့ရှိရင်သူ့ရဲ့ motion graphic တွေဟာအများကြီးပို့ပြီးတော့ကောင်းတာမြင်ရမှာဖြစ်ပါတယ် cinema 4D နေပြီးတော့ blender ကူလာတဲ့လူတွေ motion graphic ကိုဒီ design ဘိုင်းကိုတွားချင်တဲ့လူတွေဟာသူ့ရဲ့ channel မှာရှိတဲ့ video တွေအားလုံးကိုလိုက်ပြီးကြည့်မယ်ဆိုလို့ရှိရင်အများကြီးကျွမ်းကျင်လာမှာဖြစ်ပါတယ်ပြီးတော့သူ့ရဲ့ဒီ introduction to motion graphics ဆိုတဲ့ course ဟာလည်းအခု2024မှာနောက်ထပ် update တွေအများကြီးနဲ့ထပ်ပြီးပေါင်းထည့်ထားတာကိုမြင်ရပါလိမ့်မယ်အဲ့တော့သူ့ရဲ့ course ကိုပတ်စံပေးပြီးဝယ်ခြင်းနဲ့ဆိုလို့ရှိရင်လည်းဝယ်လို့ရပါတယ်ဒါပေမဲ့ပတ်စံပေးပြီးမဝယ်ခင်မှာသူ့ရဲ့ YouTube channel မှာရှိတဲ့ free tutorial ကိုလိုက်ပြီးလေ့လာခြင်းအပြင်သူသင်ကြားပေးတဲ့ပုံစံဟာကိုယ်နဲ့ကန့်ညီလားမကန့်ညီလားဆိုတာကိုမြင်ရမှာဖြစ်ပါတယ်နံပါတ်6ကတော့ Max Hay ဖြစ်ပါတယ်သူရဲ့ channel ကတော့ Max Hay Art ဆိုပြီးတော့နာမည်ပေးထားပါတယ်ကျွန်တော်အကြိုက်ဆုံး YouTube channel တွေထဲတစ်ခုဖြစ်ပါတယ်သူ့စီမှာ video တွေကတော့အများကြီးတိတ်မရှိဘူးဒါပေမဲ့ရှိတဲ့ video တွေဟာလည်းတကယ်ကိုအရေးအသွေးကောင်းတဲ့ video တွေဖြစ်ပါတယ်သူကတော့အဓိကအားဖြင့် environment ဘိုင်းကို focus ထားပြီးတော့လုပ်တဲ့လူတစ်ယောက်ဖြစ်ပါတယ်ကြည့်မယ်ဆိုလို့ရှိရင်တကယ်ကိုဒီ landscape အကြီးကြီးတွေကိုဖန်တီးတဲ့နေရာမှာသူ့ရဲ့ render တွေဟာအရန်လှတာကိုမြင်ရပါတယ်နံပါတ်5ကတော့ creative shrimp သူ့ကိုလည်းကျွန်တော်တော်တော်များများ blender ကိုလေ့လာတဲ့တော်တော်များများသိပါလိမ့်မယ်သူဟာသူ့ရဲ့ဒီ lighting လုပ်တဲ့နီလန်းတွေဟာအရန်ကိုကောင်းပြီးတော့ဒီ cinematic ဖြစ်တယ်လို့ပြောလို့ရပါတယ် photo scan လုပ်တဲ့အပိုင်းတွေပြီးတော့ lighting နဲ့ပတ်သက်တဲ့အပိုင်းတွေဒါတွေအားလုံးကိုသူကတကယ်ပိုင်းနိုင်ရှိတဲ့လူတစ်ယောက်ဖြစ်ပါတယ်အခုနောက်ပိုင်းမှာ course တွေအများကြီးကိုထပ်ပြီးတော့ထုတ်လာတာမြင်ရပါတယ်stylized cartoon နဲ့ပတ်သက်ပြီးတော့ထုတ်ထားတဲ့ course ရဲ့ခုနောက်ပိုင်းမှာ course အစ်စ်အနေနဲ့ lighting နဲ့ပတ်သက်ပြီးတော့နောက်ထပ်ထွက်လာတဲ့ course တစ်ခုရရှိပါသေးတယ်။သူကတော့ free tutorial တော့အလောက်ထိအများကြီးမရှိဘူး။ဒါပေမဲ့သူ့ရဲ့ပတ်စံပေးပြီးဝယ်ရတဲ့ course တွေကအများကြီးရှိပါတယ်။တစ်ခုပဲရှိတာပါလဲဆိုတော့သူစကားပြောတဲ့ပုံစံဟာနည်းနည်းလေးညံတဲ့ဘက်ကိုတွားပါတယ်။အဲ့အတွက်ကိုကတော့နောက်ကနေပြီးတော့လိုက်နိုင်ဖို့လိုပါတယ်။နံပါတ်4က CG boost
YouTube channel ပေါ်မှာ solution လဲဒီ blender ကို basic level ရနေစပြီးတော့ပို့ပြီးတော့အဆင့်မြင့်တဲ့အပိုင်းတွေအထိကိုလေ့လာလို့ရမယ့် tutorial တွေအများကြီးရှိပါတယ်နောက်တစ်ခုကောင်းတာဘာလဲဆိုတော့ဒီ CG ဖူးစ်ဟာတခြားအာတစ်တွေနဲ့ပေါင်းပြီးတော့ tutorial တွေကိုမတူညီတဲ့ tutorial ကိုအများကြီးအများကြီးလုပ်တာဖြစ်ပါတယ်ဥပမာအဖြစ်environment နဲ့ပတ်သက်ပြီးတော့တခြားအာတစ်တွေတယောက်နဲ့ပေါင်းပြီးတော့ဒီ လောက်တာမျိုးတွေအများကြီးသူရဲ့ ရှင်းပြတဲ့နေရာမှာလဲလုံးဝရှင်းရှင်းလင်းလင်းနဲ့လုံရင်းတူရှင်းကိုရှင်းပြတဲ့ tutorial တွေကြီးပဲဖြစ်ပါတယ်အခုနောက်ဒီ2024မှာကာရက်တာဖန်တီးမှုအပိုင်းနဲ့ပတ်သက်ပြီးတော့ဆီးရီးတစ်ခုထပ်ပြီးတော့ YouTube မှာတင်ထားပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ဒီဗီဒီယိုကို ကျွန်တော်တို့ဒီနောက်စနေပတ်သက်တဲ့ tutorial လေးအများကြီးကိုအများကြီးအများကြီးကိုမြင်ရမှာဖြစ်ပါတယ်။နံပါတ်နှစ်ကတော့ blender glue ဖြစ်ပါတယ်။ဒီသူ့ကိုတော့blender ကိုစပြီးတော့လစ်လာတဲ့လူတိုင်းလူတိုင်းဟာသူ့ကိုသိကိုသိပါတယ်။ကျွန်တော်တို့ရဲ့ donut ဆရာကြီးဖြစ်ပါတယ်။ donut တစ်ခုကိုဘယ်လိုမျိုးလုပ်တယ်လဲဆိုတော့အစကနေအဆုံးထိကိုblender မှာရှိတဲ့ ကျွန်တော်ရဲ့စိတ်တိုင်းကြွေထားတဲ့စေကူတာဖြစ်တဲ့ဒီထက်ပို့ပြီးတော့ channel ရဲ့အများကြီးလဲရှိမယ်အသစ်တွေကိုအဟောင်းရရှိမယ် quality ကောင်းကောင်းနဲ့သင်ယူခြင်းနဲ့အပိုင်းကိုလိုရင်းတူရှင်းနဲ့သင်ပေးနိုင်မဲ့ channel တွေဟာဒီစေကူတွေကနေပြေးမလို့ပါဘူးအဲ့တော့2024လေးကုန်တဲ့အချိန်မှာကိုကတော့ blender နဲ့ပတ်သက်လို့ရှိရင်လုံးဝတနာရီဝန်းကျင်လောက်ကိုကြာတဲ့tutorial တွေဖြစ်ပါတယ်အဲ့တော့ပတ်စံပေးပြီးတော